ွေထုတ်ပြီးတော့15နှစ်လောက်နေမှကျွန်တော်ကနာမည်စရတာဆိုတော့ကျွန်တော်တက်တိနာမည်ရရလဲတိတ်မဆန်းဘူးဒီလားဟိုဘာပြိတ္တတယ်နည်းအလန့်กว่าသွားလဲသူများအဲ့လိုမျိုးပြောပြီးမယ်လဲကျွန်တော်မှဘာမှစိတ်ထဲမှာဘာမှမရှိဘူးဘာဆိုတော့ကျွန်တော်ချစ်ကြီးတက်လာပြီးတော့ချစ်ကြီးကြာသွားတာမဟုတ်ဘူးလေကျွန်တော်ဖြည်းဖြည်းချင်းတက်လာဆိုတော့ဒီလိုလေးပဲတန်းတန်းလေးနဲ့အခုနေရာနေလေးရဲ့ကိုယ်ပဲအဲ့လိုမျိုးနေနေတဲ့အခါကျတော့ဘာဖြစ်ဖြစ်ကျင်းနေပါတယ်ဖုန်းဆုံးတန်းကမင်းနဲ့တွေ့ဖုန်းဆုံးတန်းကမင်းနဲ့တို့ဝင်ไอ้มูอ่ะเปาะกูฉักกะแม่ถั่วอะคองซงเวโหน้าแหละกูมีเนี่ยกูเป็นผิดไหนกูฉี่เยจน25นี่ปี้ดอมมั้ยฟัสซี้ถั่วพี่รอเออเนาะตะชาเอาลูกดิเลยลูกดิวะชาลูกสรเอาตะชาโหกูบิสซิสลูกดอมหมูดิดิอโซได้เว้ยจนอะเต็มวงจองลูกดิเอาอะไรเหมือนบ่ดิเจเนอรี่ไว้ขอซื้อเฉยมาตั๊บสู่ปี้ดาโหเอาตะชู่ไอ้โชว์ดิมาดิဆိုရည်ပဲတတ်ဆုပ်ပြီးတော့များတယ်ဆိုပရော်ဖက်ရှင်နယ်အဆိုတော်အနေနဲ့ခေါ်ဆိုရဒီပွဲလေးရှိတယ်လေဆိုတော့ကျွန်တော်တတ်ဆုပ်ပြီးဒီပရိုမိုးရှင်းပွဲတွေပေါ့အဲ့လိုမျိုးလဲတတ်ဆုပ်ပြီးဇက်ပွဲမကြံဘူးဇက်ပွဲလို့ဆိုလေကိုဆိုလေကိုဆိုလေဘာဖြစ်လို့လဲဆိုတော့ပြောမယ်ဆိုကျွန်တော်လည်းစိတ်မအားတာလည်းပါတယ်မအားတာပါတယ်ကျွန်တော်လည်းဟိုဟာအိမ်ဆောက်နေတာလည်းပါတယ်အိမ်ဆောက်နေတာဟိုဘာလို့နောက်တော့ overseas ထွက်သွားတာလည်းတော်တော်ကြာတယ်ဗျတစ်နှစ်လောက်ဒီပါ overseas ထွက်တာများတယ် overseas ထွက်တာများတယ်ပြီးတော့အိမ်ဆောက်တာပေါ့နော်အိမ်ဆောက်တာနှစ်နှစ်ကျော်လောက်ကြာသွားတဲ့ခါကျတော့ပြည်သိနေနေအဆက်ပြတ်သွားလို့ဖြစ်သွားတော့ဒါမဲ့လည်းလုံနေပါတယ်လို့ချင်းကြီးကလုံနေပါတယ်အဲ့တော့အချင်းကြီးပြန်စင်ပြိတ္တရခဲ့တယ်ဘုံတော့ဒါမဲ့လေကျွန်တော်ကဖျက်သားရဲဟိုဟာပြောမစို့ရှည်တယ်ဗျကျွန်တော်လည်းအဲ့ဒီရဂီဒီဆိုရဲဟာတွေကကြာပြီဒါမဲ့စင်ကျွန်တော်စဉ်းစားတဲ့ခင်းပါဘုံတော့ကျွန်တော်အခွေထုတ်ပြီးတော့15နှစ်လောက်နေမှကျွန်တော်ကနာမည်စရတာဆိုတော့ကျွန်တော်တက်တိနာမည်ရရလဲတိတ်မဆန်းဘူးဒီလားဟိုဘာပြိတ္တတယ်နည်းအလန့်กว่าသွားလဲသူများအဲ့လိုမျိုးပြောပြီးမယ်လဲကျွန်တော်မှဘာမှစိတ်ထဲမှာဘာမှမရှိဘူးဘာလို့ဆိုကျွန်တော်ချစ်ကြီးတက်လာပြီးတော့ချစ်ကြီးကြာသွားတာမဟုတ်ဘူးလေကျွန်တော်ဖြည်းဖြည်းချင်းတက်လာဆိုတော့ဒီလိုလေးပဲတန်းတန်းလေးနဲ့အခုနေရာနေလေးရဲ့ကိုယ်ပဲအဲ့လိုမျိုးနေနေတဲ့အခါကျဘာဖြစ်ဖြစ်ကျင်းနေပါတယ်ကျင်းနေပါတယ်ဘာဖြစ်ဖြစ်ဆိုတော့ဟိုအားလုံးကတေးဥဆောင်ပဲဖြစ်ဖြစ်အစိုးရပဲဖြစ်ဖြစ်လေတီးရေးဆရာပဲဖြစ်ဖြစ်အဲ့လိုဘုဘူးဆရာပဲဖြစ်ဖြစ်ပေါ့တော့ပြောမယ်ဆိုတော့ကအားလုံးကအမှုပညာဆိုတော့ဒီဆိုင်မုတ်ကြီးအောက်မှာလွတ်လွတ်တော့ပေါ့နော်ဆောင်မုတ်ကြီးအောက်မှာကျွန်တော်လွတ်လွတ်တယ်ဆိုတော့ဘာဖြစ်ကိုတက်နိုင်တဲ့နေရာမှာကျွန်တော်ဝင်ပြီးတော့ဒီပြုတ်ဆောင်လှုပ်ကြည့်မယ်စူးစမ်းကြည့်မယ်အဲ့လိုမျိုးဝင်စူးစမ်းကြည့်လိုက်တဲ့ခါမှာပြိတိုက်လက်ခံတယ်ပေါ့နော်လက်ခံတဲ့ကျွန်တော်အရန် PD ဖြစ်မိပါတယ်လို့အဲလို့ပြောမယ်ရှင်းတဲ့ပေါ့ရှင်းတဲ့လို့ဆိုအာခါခွေးပြင်မယ်ဆိုရင်ခေါ်မယ်ဆိုရင်ပေါ့နော်ခေါ်မယ်ဆိုတော့ကျွန်တော် ready ပဲအဲ့ဒီကတော့အာပြောမယ်ဆိုတော့ကျွန်တော်တို့ခစ်ကဟိုဘယ်လိုပြောမလဲတိတ်ခွေခစ်လေတော့ကက်ဆက်လေးဆိုတိတ်ခွေလေဆိုတော့ရီနဲ့ဆိုတော့အဲ့လိုလောက်ရတယ်ခစ်ဆိုတော့ဟိုပြောမယ်ဆိုရင်ကက်ဆက်တချို့ဆိုကက်ဆက်တော့မရှိသေးဘူးအိမ်မှာလေကက်ဆက်မရှိတော့နည်းနည်းတော့ခစ်တာပေါ့နော်ဘာဖြစ်အခုခစ်ဆိုရင်ဒါ online ခစ်ဆို online ကလူတိုင်းလို့ဖုန်းမိုဘိုင်းဖုန်းကင်နိုင်တယ်အဲ့အချိန်မှာလူတိုင်းကကက်ဆက်မဝင်နိုင်ကြသေးဘူးဆိုတော့အများကြီးခစ်တယ်ကျွန်တော်ကတော့ CD ခစ်တော့မဟုတ်သေးဘူး CD ဆိုလို့ရှိရင်လည်း CD player ဆိုတဲ့ဈေးကြီးတယ်ဒါအဲ့လိုဆိုတော့အိုက်ခစ်မှာဖြစ်လာတဲ့အခါကျတော့ဒီနည်းခက်နဲ့ပဲကျွန်တော်ဖြတ်တန်းလာတာပေါ့နော်အဲပြောခစ်ကအခုကတော့အယမ်းမြန်သွားပြီအခုအယမ်းမြန်သွားတဲ့အခါကျတော့ဒီအခုလာတဲ့ဒီဖြစ်လာတဲ့အဆိုတော်တွေလည်းကျွန်တော်ဘာဖြစ်ဖြစ်သူတို့ဟိုမကောင်းမမြင်ပါဘူးဘာဖြစ်ဆိုအယမ်းကောင်းတဲ့ခစ်ကိုရောက်လာပြီပေါ့နော်ကျွန်တော်တို့ကအခုမှစလုပ်မယ်ဆိုလို့ရှိရင်တော့အောင်ပြီပါကျုံတော့ကျုံတော့ပွဲပြိုင်လိုက်ဆိုရင်အဓိက contract ပေါ့နော် contract ပွဲလိုက်သွားဆိုရင်အဲကျ contract ဖြစ်ပြီးတော့ကျွန်တော်ကကိုအိတ်ဆက်ပေါ့နော်ပြောရ
ตัวสีเลยก็หูปะเปลี่ยนแล้วก็เปลี่ยนละไอ้เรื่องนี้ย้ายชุดเลยกูเปลี่ยนต้องทำมีอย่ารอแต่จีนอะไรรู้ตึงไม่เจอมีวะไอ้เรื่องนี้ทำไมเจอเนี่ยจะเปลี่ยนวันนี้ยามย้ายเลยสิ่งนี้ตึงเลยไม่เข้าสุดหรอหาอยู่ไส้ตานี่ล่ะอยู่เลยกีดาก้าวซวยกว่าสู่ไล่ดาเหมียนสรอกนุเมธมาเตี่ยวนี่เนี่ยပြောไปส่วนเนาะตะติไม่จีล่ะดิรู้ทีพอปริตริด้วยเราเราเราสู่ตัดได้ดิอนุปัญญาวะเนาะเราสู่ตัดอนุปัญญาจ้ะพออย่างเราสู่เราร็อกที่สู่เกบูเลยร็อกที่สู่เกบูเลยนอกไปมาเราไอ้ริกีเนี่ยปะเสร็จตาเลยสู่เลยสรอกเราแรปเลยสู่เลยสรอกก็จะไลน์อ่ะเนเนပြောမယ်ဆိုရင်ကျွန်တော်တို့များစုခဲ့ပြီပေါ့နော်ကျွန်တော်တမ်းမဲ့မစုရသေးတဲ့ဒီ line လေးတွေကြံသေးတယ်အဲဒါကြောင့်အဲ့ line လေးတွေကိုကျွန်တော်အခု slow ပဲဖြစ်ဖြစ်ဒီဟောပေါ့နော်အနည်းလေးတွေပေါ့နော်အနည်းလေးလေးကျွန်တော်ပရိသတ်လေးတွေကိုကျွန်တော်စုပြချင်းတယ်စုပြချင်းတယ်ဆိုတော့အခုလည်းအဲ့အစင်းလေးတွေကိုကျွန်တော်လုတ်ထားတာရှိတယ်ကျွန်တော်တကယ်ချင်းတဲ့ဒီပေါ့နော်ဒီထားလေးရှိတယ်ဆိုတော့ဒီနေ့ရက်သားဆုံးအောင်လေးကျွန်တော်စုပြသွားမယ်ကျွန်တော်မသိခင်မသိခင်ပေါ့အာပေးနေတဲ့ပရိသတ်ကြီးကိုဆက်လက်ပြီးတော့အာပေးပါလို့ကျွန်တော်လည်းဆက်လက်ပြီးကြိုးစားနေပါတယ်လို့